Dawei Watch ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့အာကစားကဏ္ဍကနေပြီးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အာကစားလောကရဲ့နောက်ဆုံးအသတင်းတွေကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကို Dawei Watch ပရိသတ်တွေအတွက် Suzy တင်ဆက်ပေးလိုက်ပါတယ် ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အဖီဖလာကွာတာဖိုင်နယ်ဆင်ပွဲစဉ်တွေထွက်ပေါ်လာခဲ့ပြီဆိုတဲ့သတင်းပါပဲအဖီဖလာပြိုင်ပွဲရဲ့ကွာတာဖိုင်နယ်ဆင်ပွဲစဉ်တွေစီကိုတန်းနေလီကလပ်ဂရင်းစဘီတောင်းတက်ရောက်လာနေတာကထူးခြားချက်လို့ဆိုရမှာပဲဖြစ်ပါတယ်ကွာတာဖိုင်နယ်အတွက်မဲခွဲလိုက်ချိန်မှာဘရိုက်တန်နဲ့ဂရင်းစဘီတောင်းတို့ထိတ်တိုက်တွေ့သွားခဲ့ပါတယ်မန်ယူကတော့ဖ
ပဲကုမ္ပဏီဥဆောင်မှုတွေအောက်ကဘန်လီကို FA ဖလားကွာတာဖိုင်နယ်ဆင်မှာရင်ဆိုင်ရတော့မှာပဲဖြစ်ပါတယ်ချန်ပီယံရှစ်မှာအမှတ်ပေးစရာရဲ့အဆင့်နှစ်နေရာမှာရပ်တည်နေတဲ့ Sheffield United ကတော့ချန်ပီယံရှစ်ပြန်ပွဲလည်းဖြစ်ပရီးမီးယားလိဂ်စီကိုတန်းပြန်လည်တက်ရောက်နိုင်မှုအတွက်သူ့လိုပဲမျှော်လင့်ချက်ရှင်သန်နေသူဘလက်ဗန်နဲ့ကွာတာဖိုင်နယ်ပွဲစဉ်ကစားဖို့ရှိနေပါတယ်FA ဖလားပြိုင်ပွဲရဲ့ကွာတာဖိုင်နယ်ပွဲစဉ်တွေကိုမတ်လ16ရက်နေ့မှာကျင်းပပေးသွားမယ်လို့သိရှိရပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ FIFA ဘက်ကနေလေးစားမှုမရှိဘဲအယိုသွေးကင်းမဲ့စွာဆက်ဆံခံလိုက်ရတဲ့ Saudi Arabia Club Al Nassr အသင်းတိုက်စစ်မှု C Ronaldo ကိုကဘာကျော်တေးသန့်ရှင် Aminan ကအားပေးစကားပြောကြားလိုက်တဲ့သတင်းကိုပြောပြပေးခြင်းပါတယ်ကဘာဘောလုံးအဖွဲ့ချုပ် FIFA ဟာ FIFA တနစ်တာအကောင်းဆုံးကစားသမားစု The Best Super Boy အခမ်းအနားမှာ C Ronaldo ရဲ့နာမည်ကိုမိတ်ဆက်ပေးခြင်းမှာအရန်ခုံမှထိုင်နေရတဲ့ပုံကိုဗီဒီယိုမှာဖော်ပြခဲ့လို့ဝေဖန်ခံလိုက်ရတာပါပဲဒါဟာ FIFA တနစ်တာအကောင်းဆုံးကစားသမားစု5ကြိမ်အထိရခဲ့မှုတဲ့ကမ္ဘာကျော်ကစားသမားတယောက်ရဲ့ဂုဏ်သိက္ခာကို FIFA ကလေးစားမှုမထားဘဲပြည့်ရည်ပြုလိုက်တာမျိုးဖြစ်နေတယ်လို့ဝေဖန်မှုတွေမြင့်တက်နေပါဗျ။ကမ္ဘာကျော်တေးသန့်ရှင်အမီနန်ကလည်းဒီကိစ္စမှာစီအော်တို့ဘက်ကပဲယက်တီပေးခဲ့ပါဗျ။အမြဲတမ်းပဲကမ္ဘာမှာအကောင်းဆုံးလူဟာလူမုန်းအခမ်းအဆုံးလူပါပဲ။အဲ့ဒါကအမြဲပဲဖြစ်နေတာနော်။တိကိတာလောကမှာဆိုရင်ကျွန်တော်ဘောလုံးလောကမှာဆိုရင်စီအော်တို့ရင်ဆိုင်နေရတာတွေကိုသာကြည့်ပါတော့လို့အမီနန်ကပြောကြားသွားခဲ့ပါတယ်ခင်ဗျာတတိယမြောက်သတင်းအနေနဲ့မန်ယူအသင်းကောင်းဆောင်ဂရီနေဗီကကတ်စမဲရိုကိုခေါ်ယူရရှိမှုကမန်ယူအတွက်ပါနေတဲ့ခေါ်ယူမှုမျိုးအထာကျတဲ့ခေါ်ယူမှုမျိုးမဟုတ်ဘူးလို့ထုတ်ဖော်ဝေဖန်လိုက်တဲ့အကြောင်းကိုပြောပြပေးခြင်းပါတယ်မန်ယူအနေနဲ့ခေါ်ယူအားဖြည့်ရမှာကလူငယ်ကစားသမားတွေသာဖြစ်တယ်လို့လည်းဂရီနေဗီကမှတ်ချက်ပေးသွားခဲ့ပါတယ်မျိုးသက်တဲ့လူငယ်ကစားသမားတွေခေါ်ယူရရှိနိုင်ရေးကိုမန်ယူအနေနဲ့အောင်စိတ်လှုပ်ဆောင်သင့်ပြီလို့လည်း Gary Neville ကဆက်လက်အသိပေးသွားခဲ့ပါတယ်။မန်ယူအသင်းဟာ Casemiro ကိုခေါ်ယူရရှိပြီးတဲ့နောက်စွမ်းဆောင်ရည်ပိုင်းဆိုင်ရာမြင့်တက်လာခဲ့သလိုရလဒ်တွေလည်းတိုးတက်လာခဲ့ပြီး Casemiro ဟာ Ferguson ခေတ်လွန်ကာလအတွင်းမန်ယူရဲ့အကောင်းဆုံးခေါ်ယူမှုလို့တောင်သတ်မှတ်ခံထားရပါတယ်။ Casemiro ဟာအသက်32နှစ်အရွယ်ရှိနေပြီဖြစ်ပြီးမန်ယူခေါ်ယူသင့်တာက Martinez နဲ့ Antonio တို့လိုအလားအလာကောင်းရှိနေသူလူငယ်ကစားသမားတွေဖြစ်တယ်လို့ Gary Neville ကမှတ်ချက်ပေးထားပါဗျ။နောက်ထပ်သတင်းတစ်ပုဒ်အဖြစ်ရှက်စီနီးပြတဲ့အဖြစ်မြင်တွေ့ရမဲ့သူဟာမော်ရီညိုပဲဖြစ်တယ်လို့ကစားသမားဘဝကနေအနောက်အထားကြီးဖြစ်တဲ့ရိုမာတိုက်စစ်မှုဟောင်းကဆာနိုကပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။မော်ရီညိုဟာသူ့ရဲ့နီးပြဘဝဖြတ်သန်းမှုတစ်ချောင်းမှာရှက်စီကိုနှစ်ကြိမ်တိုင်တာဝန်ယူခဲ့ပြီးပါပြီ။အခုဒီချိန်သာရှက်စီနီးပြပြန်ဖြစ်လာခဲ့မယ်ဆိုရင်မော်ရီညိုကရှက်စီကိုတတိယအကြိမ်မြောက်တာဝန်ယူမှုဖြစ်လာပါလိမ့်မယ်။မော်ရီညိုဟာရိုမာသင်းတာဝန်ရှိသူတွေနဲ့အဆင်မပြေတာတွေရှိနေလို့ပရီးမီးယားလိဂ်စီပြန်လည်ပြောင်းရွှေ့ခွင့်ရနိုင်အောင်စိတ်ကူးတာတွေရှိနေပြီလို့သတင်းတွေလည်းထွက်ပေါ်နေပါဗျ။ရိုမာသင်းတာဝန်ရှိသူတွေကသူ့လိုအပ်တဲ့ယင်းနီးမြုပ်နှံမှုတွေကိုဆောင်ရွက်ပေးဖို့ပြက်ကွက်နေတာကြောင့်မော်ရီညိုဟာရိုမာနီးပြဖြစ်တာဝန်ထမ်းဆောင်ရတာကိုစိတ်ပြက်လက်ပြက်ဖြစ်နေပြီလို့သိရှိရပါဗျ။ချက်စီဟာနီးပြဂရီယန်ပေါ်တာကိုရှေ့လာမဲ့ပွဲစဉ်နှစ်ပွဲသာစောင့်ကြည့်ဖို့ရှိနေပြီးအဲ့ဒီပွဲစဉ်တွေမှာရလဒ်တွေဆက်လက်ဆိုးရွားခဲ့ရင်ယာရုကထုတ်ပယ်လိုက်ဖွယ်ရှိနေပါတယ်။တချို့သောသတင်းရင်းမြစ်တွေကလည်းချက်စီဟာဂရီယန်ပေါ်တာကိုထုတ်ပယ်ဖြစ်ခဲ့ရင်တော့ယာယီနီးပြတယောက်အရင်ဆုံးခံပြီးယာတီကုန်ချင်းရောက်မှမော်ရီညိုကိုဆက်သွယ်လိမ့်မယ်လို့ခန့်မှန်းရေးသားနေကြပါတယ်။မော်ရီညိုကအီတလီမှာအလုပ်လုပ်ကြနေပေမဲ့သူ့ဇနီးတန်နဲ့သူ့ရင်သွေးတွေကတော့ချက်စီအသင်းရှေ့ဆက်ရာလန်ဒန်မြို့မှာပဲဆက်လက်နေထိုင်နေကြပါတယ်။ရိုမာအသင်းသားဟောင်းကဆာနိုကတော့အသက်60အရွယ်မော်ရီညိုဟာရှက်စီကိုတကြောပြန်လဲကင်တွယ်လိမ့်မယ်လို့အခိုင်အမာပြောကြားထားပါဗျ။နောက်ဆုံးသတင်းအနေနဲ့ကဘာကျော်ဘောလုံးသမားကြီးဖြစ်တဲ့ပြင်သစ်ဂန်ဝင်တိုက်စစ်မှုကြီး Just Fountain ကွယ်လွန်သွားခဲ့တဲ့ဝမ်းနဲ့စရာသတင်းတစ်ပုဒ်ကိုပြောပြပေးခြင်းပါတယ်။ပြင်သစ်ဂန်ဝင်တိုက်စစ်မှုကြီး Just Fountain ဟာမနေ့ကမတ်လ1ရက်နေ့မှာကွယ်လွန်သွားခဲ့တာလို့သိရှိရပါဗျ။ Just Fountain ဟာကမ္ဘာဘောလုံးလောကရဲ့ကရာဇဝင်တွင်တဲ့သူရဲကောင်းတွေထဲမှာ
တူအပါဝင်ဖြစ်ခဲ့သူပါကွယ်လွန်ချိန်မှာ Just Founding ကအသက်89နှစ်အရွယ်ရှိနေခဲ့ပြီဖြစ်ပါတယ်ဆွီဒင်နိုင်ငံမှာကျင်းပခဲ့တဲ့1958ခုနှစ်ကမ္ဘာဖလားပြိုင်ပွဲမှာ Just Founding ကပြင်သစ်အသင်းနဲ့အတူ Twin Go 73ကိုရအောင်နိုင်ခဲ့ပြီးဒါဟာကမ္ဘာဖလားပြိုင်ပွဲတစ်ခုတွင်ကစားသမားတစ်ယောက်ရဲ့စံချိန်တင် Twin Go အရေးအတွက်အဖြစ်မှတ်တမ်းရေးထိုးထားနိုင်ဆဲပဲဖြစ်ပါတယ် Just Founding ဟာထိတ်တန့်အဆင့်ကစားသမားတူရဲ့စွမ်းဆောင်ရည်တွေကိုပိုင်ဆိုင်ထားခဲ့ရင်မဲ့ဒဏ်ရာပြဿနာတွေကြောင့်ဘောလုံးလောကနေပြီးစောစီစီအနားယူလိုက်ရပါတယ်။ကစားသမားဘဝဖြတ်သန်းမှုကို Just Founding အဆုံးသတ်လိုက်ချိန်မှာအသက်28နှစ်အရွယ်သာရှိပါသေးတယ်။သူဟာဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရလို့ပြင်သစ်အသင်းအတွက်ပွဲစဉ်22ပွဲသာပါဝင်ကစားပေးနိုင်ခဲ့ရင်မဲ့အဲ့22ပွဲမှာ Twin Go 30အထိရောက်ပေးခဲ့သူဖြစ်ပါတယ်။Just Founding ကွယ်လွန်သွားခြင်းအတွက်ဘောလုံးအသင်းတွေနဲ့ကမ္ဘာကျော်ဘောလုံးသမားအသီးသီးကဝမ်းထဲကြောင်းတွေရေးသားလွှင့်တင်ဖော်ပြနေကြပြီလည်းဖြစ်ပါရယ်ခင်ဗျာအခုဆိုရင်တပတ်တာအားကစားလောကတွေကစိတ်ဝင်စားစရာသတင်းတွေကိုရွေးချယ်ကောက်နှုတ်ပြီး Dawei Watch ပရိသတ်တွေကိုတင်ဆက်ပေးခဲ့ပြီးဖြစ်ပါတယ် Dawei Watch ပရိသတ်တွေအတွက်ကောင်းမွန်တဲ့နေ့လေးတစ်နေ့ဖြစ်ပါစေကြောင်းလည်းဆုမွန်ကောင်းတောင်းပေးလိုက်ပါရယ်ခင်ဗျာ